်ကျေးဇူးတင်တယ်။ဆက်ဆိုင်ကမှာကောင်းချီးပေးပါဗျာ။ကျွန်တော်တို့မှာလောချက်မရှိလို့ဆိုမှပြည့်စုံစေဗျာ။ဒီတစ်ခါတည်းကဘုရားကိုကိုယ်ကြည့်တဲ့အခါမှာရှင်ဦးစွာနှုတ်ပတ်တော်အပြင်ကိုယ်အယူပိုလေးနာဝချင်းဖြစ်တဲ့ကိုရိုလက်ဝန်အနန္တေနေကောင်းဆောင်ကောင်းမြတ်ဤတက်တာကိုရိုရှင်တင်းတော်မှာဘုရားရဲ့တင်းတော်မှာလူရှိတဲ့အရာပေါ်ပြပေးတဲ့မှာရှိတဲ့တော့ဦးဆောင်နေကောင်းဆောင်ရအားလို့ပုံမှန်နဲ့ဘုရားလိုလိုနားနေတဲ့လက်ရှောက်နေကောင်းအပ်တဲ့တင်းစီပေးပါတမန်ကျမ်းစာမှာပေါ်ပြတဲ့အနည်းဦးဒီပြင်ပြင် principles ကိုကျွန်တော်တို့လေ့လာရင်းနဲ့ကျွန်တော်တို့မှာလိုအပ်ချက်စင်ကိုချက်ပြီးဖြစ်တဲ့အကောင်းဆုံးပြုတဲ့အရာမှာဒီနေ့ပြန်လဲ၍သုံးသပ်နိုင်ကြောင်းပြန်ရှိသူတင်ပေးပါ။ဘုပြုမဲ့ချင်းခါလက်ကိုတော့သူပါရှိနေကြောင်းဒီတော့ချိန်မှလည်းချိန်တိုင်းယေရှုနာမ၌စက္ကန့်ဆုတောင်းပေးပါ။အာမင်။အာမင်။ကျွန်တော်ကျွန်တော် BCA ကံသွားတဲ့သူဆိုတော့ဒီကျောင်းသားလေးနည်းနည်းတော့ကြားပြီးပြီးချင်တယ်။ဘာလို့ကျွန်တော်ကံမှာအချိန်ရတော့လည်းညနေတက်တက်ပြီးပြီးပြောသွားတာပေါ့နော်။ဆိုတော့တချို့ဒီနားနေမယ်တချို့ဒီပြန်ပြီးတတိယအောင်ပြန်ပြီးရေပေါ်လေဖြစ်မယ်ဒါမှမဟုတ်တချို့တွေအတွက်လည်းဟိုမင်းဆရာရှင်မင်းတို့လည်းမေးလို့ရအောင်ပေါ့နော်ဆိုတော့တင်းတော်မှာကောင်းဆောင်ဆိုတာရှိတယ်ဘာလို့ဘုရားခင်ကအတင်းတော်ကိုပြောတယ်အတင်းတော်တွေကိုပေးထားတယ်ဆိုတော့ပေးထားတဲ့အရာမှာကောင်းဆောင်တွေရှိတယ်ဆိုတော့ဘုရားခင်လူနဲ့လှုပ်လှုပ်တယ်ဣတရလူမျိုးတွေခေါ်နှုတ်ခေါ်ပြီးတော့ဣတရလူမျိုးတွေကိုဂျုံဘောကနေရွေးနှုတ်ခဲ့တယ်ကိုတွေ့လေမိုးရှေအပြင်ခေါ်ဆောင်လာနေခန္ဓာမျိုးဘုံတွေ့လေလောရှုကိုခေါ်ဆောင်ပြီးမယုတ်ရှုအပြင်ခေါ်ဆောင်ပြီးခန္ဓာမျိုးဝင်နေစတဲ့ဖြစ်ပေါ့နော် leadership ဆိုတာအမြဲတွေ့ရတယ်ဆိုတော့ကျွန်တော်တို့ဘုရားခင်ခရစ်တော်ရဲ့အသင်းတော်မှာလည်းဘုရားခင်ကကောင်းဆောင်ပြုဖို့အတွက်သင်အုပ်ဆရာများဒါမှမဟုတ်လည်းဦးဆောင်ပြုဖို့အတွက်လောဆောင်နေတဲ့ခန္ဓာဆရာတွေကပေါ်နေဦးဆောင်နေဆရာတွေပေါ့နော်အဲ့ဒီလိုရှိမယ်ဒါမို့လေကျွန်တော်ကောင်းပါတယ်ဒီ leadership ဒီမှာနေတွေ့ရတယ်ကျွန်တော်တို့ဟုတ်ဆူလိုက်ပေါ့เนาะကျွန်တော်တို့မှာတော့ဟုတ်သူမှာပြင်ချင်လို့ရှိရင်အတင်းတော်အနောက်ဦးတင်းတော်ပေါ့เนาะအာတမန်တော်တွေဟာဝိညာဉ်ကြီးရမှာဦးဆောင်နေကောင်းဆောင်နေတယ်တွေ့ရတယ်လို့တမန်တော်တွေနဲ့အတူလို့လုပ်တဲ့တင်းတော်မှာပေါင်းလို့ဆောင်နေကောင်းဆောင်နေတဲ့မှာလေပထမဆုံးရွေးချယ်လိုက်တာကတင်းထောက်ခဏရပေါ့เนาะရွေးချယ်ထားတဲ့ကောင်းဆောင်ပြီပေါ့เนาะစသဖြင့်တို့ဟာဆင့်ဆင့်လိုက်လို့ဆောင်နေရှိရင်မောရှေအတျောက်ထဲမနိုင်ဘူးဗီဒီယိုလိုမျိုးတွေတရားစင်တဲ့အချင်းတို့ပါလို့တဲ့ခါမှာဆိုတော့မောရှေရဲ့ရောက်ထီးပေါ့နော်ကျေထရောကပြောတယ်မောရှေဒီနေ့အောက်မှာအကောင်းဆုံးဒီထပ်ပြီးမှခံပြီးမှသူတို့ကစင်စီနိုင်ပါစေပေါ့နော်ဆိုတော့သူတို့မျိုးစုတွေထဲအကောင်းဆုံးဒီရွေးထုတ်ပြီးမှမောရှေက train လုပ်ပြီး emotion အစင်သူတို့တွေလည်းဝိုင်းပြီးမှဥဆောင်တဲ့ခါမှာဆိုကောင်းဆောင်ပြည့်ရဲ့အရာမှာတျောက်ထင်းနဲ့မဖြစ်မြောက်နိုင်ဘူးတယောက်ထဲလုံနေတဲ့စွမ်းအားလည်းအကန့်အသတ်ရှိတယ်အောင်မြင်မယ်ဆိုတဲ့အဲ့ဒီအကန့်အသတ်နဲ့တွားတယ်ဒါကြောင့်ကောင်းဆောင်တဲ့ခါမှာဒီထက်မကဘုရားခင်ကကောင်းဆောင်ရင်အများကိုထားထားပေးတယ်အဲဥမာဆိုမိုးရှိလုံဆောင်တဲ့နေရာမှာသူ့နောက်မှာ light လာမယ် apprentice ပေါ့နော်သူ့နောက်မှာ light လာမယ်ကောင်းဆောင်ဂျောရှုအောင်လည်းဂျိုတီနီမှဘုရားခင်မိုးရှိနဲ့အတူလုံဆောင်စေတယ်စသဖြင့်ပေါ့ဆိုအဲ့ဒါမျိုးလေးကျွန်တော်ကြည့်တဲ့ခါမှာကောင်းဆောင်မှုပြည့်ရတာအတင်းတော်ထဲမှာလည်းပြပြဝဝရှိတယ်ဆိုတော့ကျွန်တော်နားလေရတယ်ဆိုတော့အဲ့တော့ဒီနေ့ကောင်းဆောင်တွေကိုဘုရားကပြောတဲ့နှုတ်ပတ်တော်ထဲမှာပါရှိတယ်အထူးဖြင့်အတင်းတော်နဲ့ပတ်သက်တဲ့ကောင်းဆောင်တွေမှာ leadership လုပ်တဲ့အခါမှာသူတို့ challenge ချာခုနှစ်ခုရှိတယ်နော်အဲ့ခုနှစ်ခုဆိုတာအတတ်ထားတဲ့ challenge တော့မဟုတ်ဘူးကျွန်တော်အများစု generalize အပြင်ရှိတဲ့အထွေထွေပေါ့နော်ရှိနေတဲ့ခုနှစ်ချက်ပေါ့နော်အဲ့ဒါ principle လို့ခေါ်တဲ့ညီယာမခုနှစ်ခုပေါ့နော်ဆိုမှမှကကနဲ့လုံးနားလေဖို့အတွက်ဖြစ်တယ်ပြီးလို့ရှိရင်အဲ့ဒီနေရာမှာခုနှစ်ခုရှိလို့ပဲနေရာမှာတစ်ခုလိုက်ကျွန်တော်ကောင်းဆောင်ပြီး challenge လုပ်တဲ့အရာလေထပ်ပေါ်လာတယ်ဆိုတော့ one principle line and the challenges နဲ့တော့ကျွန်တော် right principle lecture line ကိုတွေ့ကျွန်တော်တို့စင်ခေါ်မှုတွေရှိလာတယ်အဲ့ဒါကြည့်အောင်လို့ပထမဦးဆုံးကပါလေဆိုယူပါရုံ vision เนาะကျွန်တော်ကျမ်းစာထဲမှာလည်းပြောတယ်ဒီတုတ်တန်ချက်26 session မှာဒီပိုင်းမရှိလို့ရှိရင်လူတွေဟာဖြစ်စီတယ်ဒါမို့လဲဒီဆောက်ရှာမရှိဘူးဖြစ်နေတယ်เนาะ without vision people will perish ဆိုတဲ့ကျမ်းစာမှာလည်းကျွန်တော် wisdom ပြောပြတယ်ဆိုယူပါယုံဆိုတာလည်းဆိုကောင်းဆောင်မှလို့ရှိရင်ယူပါယုံရှိလာတယ်ရှိကိုရှိရမှာပေါ့เนาะဘာလို့ဆိုရင်အတင်းတော်ဥဆောင်နေဒါပေမဲ့ဘယ်ကိုသွားမှမသိဘူးဆိုတဲ့သဘောဆိုရင်တော့မကောင်းဘူးပေါ့เนาะကောင်းဆောင်လုပ်နေတဲ့အခါမှာအဲ့ဒီဥဆောင်နေတဲ့အခါမှာအတင်းတော်ဆိုတဲ့
ကန္နာကိုကျွန်တော်ဥဆောင်ပေါ်တဲ့ခါမှာကျွန်တော်တို့တွားမဲ့နေရာယူပယ်ဆိုတာကရောက်ရမယ့်နေရာဘယ်လိုခေါ်မလဲမင်းရှိတော့ဘောနော်ကျွန်တော်ဥပမာလေးဖတ်မှာပြပြချင်တယ်ဒီရှိစွဲခါမှာဘာလို့ပြောတယ်လဲဆိုတော့ကျွန်တော်တွားရမယ့်နေရာနော်နေရာကိုပြောတယ်နေရာဆိုတော့ဟိုပုံရိပ်တန်းပေါ့နော်အာပြောမယ့်ဆိုရင်နောက်ငါးနေ့ဆိုကျွန်တော်တို့တင်တော်ဒီလို့ဒီလိုဒီလိုဖြစ်လာမယ်ဆိုတော့ယူပိုင်အဲ့ဒီဟာမလေးကပုံတကံပုံကြီးပေါ့ဆိုတော့ kind of နေရာလို့ပြောလို့ရှင်လည်းရတာဒါပေမဲ့နေရာဆိုတာကကျွန်တော်တို့ကဘာနဲ့တုံးလဲဆိုတော့ဥမာခီးထွက်လို့ရှင်ကျွန်တော်ဆန်ဖရန်စစ္စကိုကနေဥမာ LA တွားမယ်ဆိုရင်အဲ့ဒီနေရာပေါ့နော်အဲ့လိုမျိုးပြောလို့ရတာဒါခိုးလဲပြောလို့ရတယ်ဒါပေမဲ့ယူပိုင်ဆိုတာကအာကျွန်တော်တို့ဘာနဲ့ပုံမှန်လေးနဲ့တွားလဲဆိုတော့တွားရမယ့်နေရာဆိုတာတဲ့တွားရမယ့်တတတော်မရှိရမယ်ရောက်ရမယ်ဘာလဲပုံပုံဒီပေါ်တော့တပ်ပုံဆိုယူပါဆိုဘာလဲဒီတပ်ပုံအာဖီချာတော့ဖီချာတပ်ပုံနဲ့ဒီအဲ့ဒါကိုမျက်စိထဲမှာဘာယူပဲရှိတယ်အဲ့ဒီဒီတင်းတော့အတွက်ဥဆောင်နေဆိုရှင်အဲ့ဒါလေးကျွန်တော်စဉ်းစားချက်ဖြစ်လာဥမာယူပါရောနဲ့ဥမာပြီမဖျားခင်ယူပါရောပေးတယ်ဖျားဖြစ်တယ်ယူပါရောလည်းဖျားရှိရမယ်လားကျွန်တော်တို့ရှိရလာလို့မရဘာလို့ဖျားရဲ့တင်းတော်ကိုကျွန်တော်ရှင်းတာလေးဒီပါရုံဆိုတော့ကျွန်တော်တို့ဥဆောင်သွားတဲ့အသိတော်ဖြစ်သွားရင်ကျွန်တော်တို့သွားတဲ့နေရာပဲဒီတင်းတော်ပါသွားတာပေါ့နော်ခရစ်တော်လူချင်းတဲ့နေရာခရစ်တော်သွားစီတဲ့နေရာအဲ့ဒါကျွန်တော်ပုံမှန်သွားဖို့ရည်ကြီးတယ်ဒါကြောင့်ခရစ်တော်ဖျားရှင်ရှင်းလာတဲ့ဒီပါရုံလိုအပ်တယ်ဆိုဖျားကဒီပါရုံပေးတဲ့ဖျားဖြစ်တဲ့ဆိုတဲ့အခါမှာဣတရာမျိုးတွေကိုဖျားဒီပါရုံပေးတယ်အီဂျစ်ပြည်မှာရှိတဲ့ချင်းဘယ်လိုပြောလဲလာငို့ကခေါ်ဆောင်ဣဂျစ်ပြန်ပြခေါ်ဆောင်မယ်ဣဂျစ်မဟုတ်ဣဂျစ်ပြန်ပြခေါ်ဆောင်မယ်ခန္ဓာဒီသူပါပြောရခန္ဓာဒီလိုပြောရသူနားမလဲဦးလေပါပြောလဲပါပယ်ရောက်မယ်နုံနဲ့ပြားရစီတော့မြာအိုးနုံနဲ့ပြားရစီမျက်စိကမမြင်ဘူးလားမမြင်ဘူးဟုတ်ပါနုံနဲ့ပြားရစီတဲ့ကျွယ်ဝတယ်ပေါများတယ်အမေသူတို့ရှိမှနုံဆိုတာကတကယ်အာဟာရပြည့်စုံတဲ့တန်ဖိုးကြီးတဲ့အရာနော်ญาติဆိုတာလေတို့တဲ့တဘာဝအပြင်ပေးတယ်ဖျားပေးတယ်ကောင်းကြီးနော်တို့တကအိမတမချုံမြင်နေဆိုတဲ့ရတာဖျားကြီးမကြိုက်တဲ့လူမရှိဘူးဆိုတဲ့သဘောဆိုကျွန်တော်တို့တည်ကြအောင်ဖျားကပြောတာလူချင်းအောင်ပြောတာနှုတ်ရဲ့ဖျားကြီးစီးခန္ဓာမီတွားမယ်ဆိုရှင်တွားကိုတွားချင်းမတွားချင်းတရားမရှိဘူးတွေ့လားဆိုယူပါရဆိုတော့ပဲဖျားပေးယူပါရပါနော်ဖျားပေးပြီဆိုရှင်ကျွန်တော်တို့ကလူချင်းနဲ့ကျိုင်းနေတဲ့တရေကြဆက်ကောင်းနေမျက်စိထဲမှာချင်းချင်းရှားရှားမြင်နေတော့တော့ချင်တယ်အဲ့ဒါဖျားပြီးတဲ့ယူပါမျိုးတွေ့ရတယ်ဒါတော့အတင်းတော်ရဲ့ယူပါမျိုးရှိတဲ့အတင်းတော်ဖျားပြီးတဲ့အတင်းတော်အမိဖျားပြီးတဲ့ယူပါမျိုးရှိတဲ့အတင်းတော်ဟာလူတွေကအင်းငုံချချရှိတယ်ပါးစပ်နဲ့မပြောရင်တော့မှလာဟိတော်မင်းလို့ပြောဆိုတဲ့အားရပါရတဘောတွေ့ရတယ်ဆိုအဲ့ဒါကျွန်တော်ဖျားပြီးတဲ့ယူပါရင်းနဲ့တွေ့ရတော့အဲ့ဒါကိုကျွန်တော်တို့နားလည်မှုရှိရင်ယူပါရဆိုတာပါဒန်နီယယ်ကဒန်နီယယ်ပေါ့နော်သူကပြောလေဆိုဘုရားရှင်သူ့လူမျိုးတွေအတွက်သူစိတ်ကြည်ခိုင်သူ့လူမျိုးတွေအာကျွန်ခံရတယ်နေခံရတယ်ချီဆောင်ဖန်ဆီးခံရတယ်သူလည်းပါမယ်ပေါ့နော်ဆိုတော့သူ့ရဲ့တည်င်းထဲမှာသူ့လူမျိုးတွေပြည့်စုံနေတဲ့အခါမှာသူဘုရားကိုဆုတောင်းတယ်ဘလို့ဆုတောင်းလဲဆိုအဲ့ဒီအမီသူ့ရဲ့အတ္တမှာဘုရားခင်လိုရှိတာကိုပေါ်ပြဒီသူ့လူမျိုးတွေအတွက်တို့ဖျားရည်သူဆူတောင်းဆူတောင်းဆူတောင်းတဲ့အချိန်မှာဘုရားကအပြည့်ပေးတယ်။တန်ရဲလက်ရှိကိုကောင်းကင်တမန်ဆေလုတ်တယ်။မိုက်ကယ်နော်။မိခေလာဆေလုတ်ပြီးမှမိခေလာကနောက်ကျသေးတယ်ပြောရဲ့နော်။ just a moment ဆိုတော့ဘလောက်ရေးကြည့်ရဲ့ယူပါရုံလဲဆိုအဲ့ယူပါရုံလာပြီးတဲ့အခါမှာအီတီရာလူမျိုးတွေငါလူမျိုးတွေတွေ့ဆိုမှဒန်နီယယ်ဘယ်လိုပြောလဲ70 weeks ကနပတ်တော့ဘာတွေ့ဆက်ပတ်တော့ယူပါရုံမီးတယ်အဲ့တဲ့ဟာတဲ့အစ်တဲ့လူမျိုးတွေအတွက်အစအလယ်အဆုံးတာပဲသူရဲ့ timeline ကိုပြီးလိုက်တာ timeline ကြားလို့လားအဲ့ I prophecy နောက်ပိုင်းချင်ရတာလေးလာတာပေါ့နော်ဆိုတော့ရန်စစ်ဝင်စားချက်ကောင်းတယ်အစ်တဲ့လူမျိုးတွေအချင်းကိုသူကတတ်မှတ်ပြီးလိုက်တယ်80နှစ်အမေ80ပတ်တယ်ဆိုတော့ဒီဘက်မှာဘယ်တော့ပါလဲဆိုတော့80နှစ်ပါတယ်ဆိုတော့80နဲ့80နဲ့များပါလေ80နဲ့80နဲ့ညောင်းဒီပေါ်တော့ရေ
490 years for the Israel people. Italy knew that Nippon Mia Kuse Shimin. Ha! Yomemia! Piadakin, Siman Tabi, Italy knew it, Nippon Mia Kuse, ah, who's a Nippon the Tang Jawari? Spianki, you buy a money, eh? The children of Yomino. Yeah, you buy a name, they will pit that. You buy also a come upon it today, so Piadakin, yeah. You need to job your job, you know. General. The proper guy, you buy a millennial account, five millions of India, you knew the year, you buy a metal mean. The charge had him by ship, I ship a memo. So, what is it? Money is a key. Yet, it's such a shame. Don't take money, don't take you again. Dama, dumb in the movie. Twilla, you buy a good chair, eh? So, come on. Debating and debating a mean at the board, Jama. Jama. The mystery of God. Piaki, you were tada, a summer than more for ya. She broke it all, eh? Matisse, Dabi made Yakuro. She bought your thanks to me, General Popia. Mystery has been revealed. Popia Kamaleso. It ya, you did, eh? The bomb you got here, I'm waiting to do Kansayama, County Yang. Any new Kansas of my tower, no piano get in Chinya, Kansau. Idiot, you do it, I'm the bomb you like getting Chinya, Sajau. No one shoot, General Louis Bama, Quintessam shoot, direct my name at all. So, any my piano, Jesus or Pierce in Hara, Idiot, you do it, your mamma, Disha. Now, the native crypto is doing Yina, David Shi. So, Emma, think of Galas or Popola, Church A, now who the Jesus of Galala Popola? But on the Ethema, if it's not my boy, any mystery she at the job, a cooler, any couldn't say, so then this way come on, each other, she needed Galala to do it like India, then you buy your option. So, the name Edima, you mean Valley Surop, you buy your go, India, the music go, Nepal, the Apuse. ยาปีทาเลยสวยก่อนตะเนลาตุเสร็จแค่มาอิมตะมาอ้ออ้อตรีมอใหญ่มาจ้องเนี่ยอฉิงติ่งมาจ้องเนาะนิปองเนี่ยกูเสร็จพี่คริสต์เนาะยันลาเลยสอติ่งมาจ้องบ่เนี่ยเนี่ยกูเสร็จสรแล้วอยู่คันซันแล้วอยู่ตุ่ยนี้เนี่ยคําพญาก็ตุ่อยู่บายอยู่เลยคําตุ่หลุอยู่ด้วยพญาพิสิทธาเลยสวยอย่างอ่ะลิ้นเนี่ยๆพี่ลิ้น ยิสุคริสต์ပြောစကားပြန်နားလည်ငါဒီဖြည်းဖြည်းလေးနဲ့အေးစစ်စစ်လာမယ်တော့ပြောတာအလင်းရမြန်ညာလာမယ်ကျွန်တော်တို့ပြောအလင်းမြန်ဆိုဆိုနေပေါ်တဲ့ထောင်ကျော်ပြီ 都看是一种一样的，一千多多的，人家平时他讲不好骗，一点都不对。所以，丹尼尔来帮人家，所以有有朋友说那个当呀，所以对呀。固定了，一帮多钱，适当偏心，就那路定了，把路事情的把偏心进来。那你一帮当出来的，所以丹尼尔来，人家东京要适当的，就那路是不老当嘛，对个喏，人家超进来偏偏，三进来偏偏了。 ลูกจีนลูกชินพอพญาเขียนตุยอยู่ไปอยู่มาเปบีดาตุตีนเอาแต่เปจินามาอติเวพญาชินจารย์เราไม่ต้องลูกตาสิเอลูกอยู่ผมผิดสุดท้ายจารย์เราตีนเอามาเนี่ยสุดท้ายแค่เนี่ยมาพญาชินลูกชีได้ผู้สอนกูแต่นี่แต่นี่จารย์เราก็อยู่ไปอยู่แค่มาตั้งหลักช่องในกูด้วยสุดท้ายสุดเอ็ดอะไรเป็นเช่นนี้มาพี่เลยอยู่ไปอยู่สุดยอดมาพิเศษสุดก็น่าเป็น Fruitfulness in ministry is God's works in and through us. Principle ပါ number 3 ကပါလေအတင်းတော်မှာရှင်းတန်းကြီးထွားခြင်းအတီးဖွင့်ရှိခြင်းရည်ဘာတို့ရဲ့အလုပ်လဲဖျားခြင်းရဲ့အလုပ် God's work in and through us ကျွန်တော်တို့ထဲမှာဖြစ်နေကျွန်တော်တို့ကအစ်စ်နဲ့ဖြစ်သွားမယ်အဲ့ principle ရှိတယ်ပြောချင်ဖျားခြင်းကျွန်တော်တို့ရဲ့အလုပ်လို့ကိုအစ်စ်နေရှိတယ်ကြည့်ဆိုကျွန်တော်တို့ challenge ကပါလေ you by your go down campus envision your ministry out of your deep spiritual life. That's your challenge. Council of Mission General Town, Gino Challenge, Sinko Muka Valley, Piakin, you buy and go down soon and go Yashin and go.
viaje mi pare mucho un lugar dulce, ma dulce netto, buono e bianco. Of course, pensando a un bene, ma più buono di ama, deep spiritual life si è chiamato. Daniela, piane le sciocche tupide. No, piane se ne lo tupide, come relationship she. So, c'è una roba, piane le sciocche, piane le sciocche, alluci, no, piace, mi pare un viva. Yala. ပြောနေလို့ကိုယ်ကိုယ်ဆိုတော့ဘောဖြစ်လာတယ်ဆိုအဲ့ဒါကြောင့်နံပါတ်1ကပါလေဖျားကျွန်တော်နဲ့အလုပ်လုပ်ပဲဖျားဖြစ်တယ်ဖျားအလုပ်လုပ်အောင်မြင်ဖို့လေဖျားပဲလုပ်နိုင်တယ်ဆိုကျွန်တော်တို့ challenge ตาตนาเนี่ยปะเตลุจนเราเปล่าๆจริงเนี่ยตมันเราทุกข์ให้ช่องเนี่ยเลขนาเปล่าจะมาป่าเลยเคเคๆสิเลยปะกนะวุเต็นออกมาตมันโดเลยอ่ะไม่ไหนတော့เคเคๆล่ะเนี่ยปิดมาให้สิล่ะเลยสรุปว่าเต็นออกคนเดียวกูช่วยเลยเต็นออกคนเดียวเนี่ยดูลุบๆเลยสรุปไอ้คําว่าตมันโดเลยเปล่าสวยสกาทุกข์สิไปเลยสรุปยินดีอ่ะสามีมางาโดดีเนี่ยพยายามไม่กว่าตัวตนจริงพอเปล่าจริงมาเลยจะชามุไม่ลุบออกเลยสรุป focus ကိုပြောတာဘုရားရှင်ရဲ့တာနာပြုတယ်ဘုရားရှင်ရဲ့အမှုတော်ဆောင်တယ်ဘုရားရှင်ရဲ့လူတွေဟာဘုရားရဲ့အမှုဘုရားရဲ့အလုပ်ကြီးရဖို့ပဲလုပ်ဖို့တဲ့ဖြစ်တယ်ဆိုတော့ principle number 2 ပါလဲ aligning our way with God's is an ongoing process of holistic ပြောချင်တာကဘုရားရဲ့အလိုဆန္ဒနဲ့ကျွန်တော်တို့ရဲ့ဆန္ဒနဲ့ကိုက်ညီဖို့ဟာရေးကြီးလာရေးကြီးလာဆိုတာဘုရားရဲ့အလိုဆန္ဒကျွန်တော်ဆိုဆန္ဒပြည့်စုံလို့ရှိတာတနာ လမ်းကြောင်းတဲ့တယ်ချုံကားလာလို့ရှိတယ်ဟုတ်ပြီနော်ဆိုတော့ဦးစားပေးရမယ့်အရာကိုအရင်ဆုံးဦးစားပေးရတယ်အခုကျွန်တော်တို့အတင်းတော်တွေလုပ်တဲ့အခါမှာပြန်တတိထားဖို့ပါလဲဆိုရင်ကျွန်တော်တို့လုပ်နေတဲ့ကဏ္ဍကဖြစ်စေခြင်းနဲ့ကောင်းစေခြင်းနဲ့လုပ်စေခြင်းအောင်မြင်စေခြင်းနဲ့လုပ်ကြတယ်ဒါပေမဲ့ဖျားလိုချင်တဲ့ဟာလားမဟုတ်ဘူးလားဆိုတာမသိဘူးသူများလုပ်တယ်တွေ့တယ်လိုက်လုပ်တယ်သူများ
But God may not ask you to copy others. Balo de jo shin jo chin de. Bya ga ko ye tin no pi tha ya unique so ye kha ma. Di tin no ga be blo myu be pon san ne bya lo shi de ya. Lou song twa ma le so tui bo. Ba so mo lo shi ni nga lo tmyar lo da be lo me. Da mo le nga san da shi tai me twa me. Nga tin lo be twa lo shi ni. Ai lo myu khet khe ya tin no ye ma shi la da ba le. မကြီးရတော့မတိချာ direction တွေဟိုရောက်ရောက်ဒီတယောက်ကအတန်ကျေလို့ရှိရင်ဒီတယောက်တော့ပါပါဟိုတန်ကျေဟိုဘက်တော့ပါပါဆိုတော့နောက်ဆုံးကြပြန်မတာဖြစ်တယ်။ဒါမဲ့ကျွန်တော်အားလုံးတိထားဒါဘုရားလို့ရှိတဲ့အရာဘုရားမှုရာဦးစားပေးထားလို့ရှိရင်အဲ့ဒီလမ်းတိုင်းပဲပုံမှန်ရှိတယ်။ဒါတော့ challenge ကပါလေ seek God's purpose first and serve ဘုရားဆန္ဒကိုအကြီးဆုံးရှာပြီးအလိုရှိတဲ့အရာကိုပဲဒီလိုလုပ်ရတယ်။အဲ့လိုမျိုးဂျာမတ်ကျွန်တော်တို့ကအမြင်မှန်အဲ့ဆိုတခါကြိုင်နေအကြံပေးတာတွေရှိတယ်။ကိုဆရာတမျိုးပြောတော့လိုက်၊ဒီဆရာတမျိုးဟောတော့လိုက်ဆိုအတင်းတော်ကမှရှုပ်ရှက်ခါဒီမှာကောင်းနေရောရှုပ်ပြီးမှဘာတွေဘာလို့အမှမသိတော့ဖြစ်သွားတယ်။ maybe ဒီနေ့လည်းကျွန်တော်ပြောရတဲ့ချုပ်တယောက်ကတမျိုးနားထောင်မယ်၊တယောက်ကတမျိုးနားထောင်မယ်။ဒီနားထောင်ခြင်းပုံကမတူပြောတာတမျိုးတဲ့။ဈေးအဲ့လိုမျိုးခါကျတိတ်ရှုပ်လာတယ်။အဲ့ဘာစဉ်းစားမလဲ။ငါတို့အတင်းတော်ဘုရားသခင်ကဦးစားပေးရမယ့်ရာဘုရားလူရှိရာကိုအရင်ဆုံးလုပ်။ဟုတ်လား။ဘုပြုကိုယ်ကိုယ်ချင်းဘုရားလူရှိလားမရှိလား။ရှိတယ်ဘုပြုမဲ့နေတမှာကဲငါတို့ဒီနေ့တော့ fundraising လုပ်မယ်ဘုမပြုတော့ဘူးဆိုလို့ရှိရင်မမတော်တို့ဘုရားရဲ့အလိုဆန္ဒကိုအရင်ဆုံးအဖြစ်စီဦးဖြစ်တယ်ဥပမာเนาะဟော side track တဲ့အများကြီးလုတ်ချင်တာလည်းအများကြီးဘိုလ်လူလည်းကူရအောင်ဒီစင်ရဲသားတွေကူရအောင်ဟိုဘုမအယုံလေးတော့လုတ်ချင်တာအများကြီးပဲ wait what God asks you to do ဘာအရင်ဆုံးလုပ်ခိုင်းလေအဲ့ဒါကိုကျွန်တော်ရှာ so that's become your ministry ဘုရားဘုရားရဲ့စိတ်ခိုင်းတဲ့အရာဘုရားရဲ့ရဲ့ချက်ရှိရဲ့အရင်ဆုံးလုပ်စင်တဲ့အရာဘုရားရဲ့စံတော်ကိုကျွန်တော်လက်ညှိုးလုပ်ဆောင်တဲ့ကန္တာဟာကျွန်တော်တင်းတော်ဒီရဲ့တာသနာဖြစ်လာတယ် Ministry not just come do things around no Ministry is not just worshiping alone no it's something that you move forward and something that you follow in God's will so ဘုရားရှင်ရဲ့လူစံတော်နဲ့ညီတော့ကောင်းဆောင်တွေကအဲ့ဒီလူစံတော်ရှာမယ်ဦးစားပေးရမယ်ညာဦးစားပေးရမယ် so အဲ့ဒါကိုကျွန်တော်တွေ့ရတယ်ကျွန်တော် ex ministry နဲ့ပတ်သက်လို့အ
တင်းတော်မှာဖျားရှင်စန္ဒာဒီပါရှိတယ်ဆိုတော့ဓမ္မကျမ်းစာထဲမှာလည်းတပုံကြီးပြောထားတယ်ဒီဖက်ဝါလာစာဒီဒီကောလတေဝါလာစာเนาะသူပြင်ကောင်းဆောင်ပြီးတီမိုသေတိုက်တက်စအဲ့ရအားလုံးကတင်ထားပြီးတာဘာလို့ရမယ်ဒီမှာအများကြီးရှိဆို Bible study ထဲမှာကျွန်တော်တွေးလို့ရှိရင်အဲ့ဒါဒီကကျွန်တော်တို့တင်ခန်းစာယူရเนาะဟုတ်ပြီဆိုတော့နံပါတ်3ကဘာလဲဆိုတော့ unity unity နဲ့ပတ်သက်လို့ဖျားရအလိုရှိတယ်ဆိုတော့တေးချတယ်အတင်းတော့မှာCCA ရုံရှိဖို့လိုတယ်ဆိုတာသိကြတယ်เนาะ unity ပြောတဲ့အခါကျွန်တော်ခဏခဏပြောတာပါလေ uniformity နဲ့ပြောတယ် uniformity ဆိုတာကစင်တူကြီးပဲမရဘူး unity ဆိုတာ diversity မှာ united ဖြစ်တာကွဲပြားတော့လေဒီသူအခုထဲတော့သွားတယ်ဆိုတော့ဘာလို့ဖြားရှင်နှုတ်ပတ်တော်မှာပါပဲအဖက်ခန္ဒီလေးမှာကြည့်လို့ရှိရင်အသိတော်ဒီဘာနဲ့တူလဲကိုခန္ဓာအစိတ်ပိုင်းနဲ့တူရဲ့ဟုတ်နော်ဆိုလက်ကခြေတော်နဲ့ငါနဲ့မဆိုင်ဘူးဆိုပြောလို့မရဘူးဘာတရားပြမတူကြဘူးဒါမင်းအားလုံးကတဏှိတညွတ်တဲ့ရှေ့ခါမှာဤကိုခန္ဓာကြီးကလှုပ်ရှားနေတယ် of course ကျွန်တော်တို့ကိုခန္ဓာကခရစ်တော်တည်ဟူတော့ဥက္ကောင်းနဲ့ဆက်ထားတဲ့အတွက်ကြောင့် we are living organism လို့ခေါ်တယ်အသက်ရှိတော့လှုပ်ရှားနေတယ်ဘာခေါ်လဲအသက်ရှိတဲ့အသက်ဝင်တော့သူလေးနော်အဲ့ဒါနားလည်ဖို့လိုတယ်ဒါကြောင့် principle number 3 ကGod works powerfully when God's people are coherently seeking his will.seeking him or his will together no krit pya khin ye sanna wo tu do kwa tlong tlong wa thin ne sha pwe le shi le niya ma ai di lu le than ma pya lo lo le so unity ya ba twe le pya lo lo ko twe phit la le no so kaung song ye challenge ga ba le so create vital spiritual environment within your ministry chano lo ko si yong ne unity phit de lo so le san a chin ye ba ne phaw pya nai le ပြန်စဉ်းစားကြ what can we determine that this is unity ဘလို့ပါးပါရှိတဲ့ခြင်းလဲအားလုံးကျွန်တော်တို့ဝစားအဖြူအောင်လေးဝကြအောင်အဲ့ဒါ unity ကိုခေါ်ရတာအားလုံး uniformity နဲ့မရောဘူးကြောက်ကြောက်ရနော်ဆိုတော့ဘာလို့ခြင်းလဲဆိုဘုရားက create spiritual variety ကျွန်တော်တို့အားလုံးတစ်လုံးတစ်ပါးလေးစီးရုံနိုင်တဲ့အရာဘာပဲရှိလဲဝိညာဉ်ရေးရမှာခရစ်တော်၌ဒါဥကောင်းတိဆိုခရစ်တော်ကိုကျွန်တော်ကမိခိုထားတဲ့ဥခန္ဓာရေးရဆိုတော့အားလုံးတစ်လုံးတစ်ဝါးတည်းဖြစ်နိုင်တယ်ဆိုတော့ခရစ်တော်၌ပဲရှိတယ်တခြား program လည်းမဟုတ်ဘူးကျွန်တော်တို့ရဲ့နားလေကြွချင်မှုအရာလည်းမပါဘူးပြောမယ်ဗျာယေရှုခရစ်တော်ဆိုတော့ကျွန်တော်ဘဟုပြုလိုက်လို့ရှိရင်အားလုံးကသဘောတူတယ်မဟုတ်ဘူးကျွန်တော်တို့က program ဦးစားပေးလိုက်အောင်ဆိုရင်သဘောမတူတာအများကြီးချက်လာဒီ program မချက်ဘူးကိုတယောက်ကသိရှိတယ်သိတူတယ်နော်ဒီတာတနာဆိုလဲဒီတာတနာမချက်လာတာတနာပဲချက် wait everything is under Christ ခရစ်တော်အဖြစ်မဲ့အလုပ်ပြည့်စုံမဲ့ဆိုရှင်ခရစ်တော်အဖြစ်မဲ့ဘုဟုပြည့်မဲ့ဆိုရင်တာတနာလို့လဲခရစ်တော်တာတနာ right program လို့လဲခရစ်တော်ဦးစားပြီးခရစ်တော် worship program ဘာညင်းချင်မရှိဘူး so spiritual vitality ဆိုတာကဝိညာဉ်ရေးရမှာကောင်းနေတဲ့အားကောင်းနေတဲ့တင်လို့တင်တာတွေဖြစ်လာမှုတွေကောင်းဆောင်တွေကကြိုးကြိုးစားပြီးတော့ဖန်တီးပေးရဖန်တီးပေးဆိုတော့ create the environment เนาะဆိုတော့အဲ့ဒါကျွန်တော်နားလေကောင်းဆောင်တွေဘယ်လောက်ကြီးအတင်းတော်စီးရုံနိုင်တယ်ဆိုတာကသူရဲ့စွမ်းဆောင်မှုထက်ဘုရားသခင်နိုင်လုံးတော့ဝတဲ့ဖြစ်စေနိုင်တဲ့သဘောကြိုးစားနိုင်ဖို့ကျွန်တော်တို့ပြောချင်တယ်ဒါကြောင့် true unity ကအဲ့ဒါကျွန်တော်တို့ဘုညီရမှာအားကောင်းတဲ့လုံးတော်ရဖြစ်နေတဲ့ဖြစ်နေတဲ့အခြေအနေကိုကျွန်တော်ဖော်ပြခြင်းဖြစ်တယ်လို့နော်ဆိုတော့အခုကျွန်တော်ပြောတဲ့အချိန်မှာ vision ပြောထားတယ် ministry တာသနာပြောထားတယ် unity လည်းပြောထားတယ်ဆိုအားလုံးကလုံးစင်မှာရှိနော်ဆိုဘာ mission ရှိလဲဘာနားမရရှိပုံမှန်ကျေပြန့်အောင်ပြောချင်တယ်ရှိသေးလားအဲ့ဒါမှတော့လေကျွန်တော်ပြောလိုက်ရင်အခုမှနားမလည်ပါဘူးပြောနေပြီအဲ့လိုဟုတ်လားတော့ရှင်းနေပါဦးရှင်းနေနော်โอเคကွမိစားရှင်းရင်ပြေးပါနော်ဆိုကဲဒါဆိုဆက်သွားအောင်အချင်းကြောင့်ပေါ့နော်နံပါတ်၄ကပါ method method ကပါတော့လေအတင်းတော့မှာကျွန်တော် method တွေမျိုးမျိုးပြောကြတယ်တချို့ကဒီလို method သုံးလို့ method သုံးတော့ no ဘုရားခင်ကကျွန်တော် principle ပေးတယ် change is calling to all believers အတင်းတော့သူတင်းတော့ဒါအားလုံးယုံကြည်သူတွေအားလုံးခေါ်တဲ့အရာကပြုပြင်ပြောင်းလဲဖို့ခေါ်တယ် change ဆိုတဲ့အခါမှာအကောင်းဆုံးပြုပြင်ပြောင်းလဲခြင်းခေါ်တယ်ပါလေသို့သောသောသူနောင်တရစီကိုပြုပြင်လာဖို့အတွက်ပါလေဖျားရှင်ကတင်းတော်ပြီးသားတယ်အေဝံဂေလိပြအဖြစ်ပြုပြင်ပြောင်းရဖို့ရှိ you can
change people, transform people to the gospel. That's church has it. The good news, gospel. Right? So, now we go back. I bring some change to our culture. She need all you to do. I don't issue you about this. No, it's not. Issue you like that, eh? To me, dear, we follow the two judging. We follow calling. We follow any to me. To me, acceptable. Nilu Yamla. Now, I think that's what you do is what needs in there. Yeah, do them. Transforming, changing. So, change is good because change brings growth. No, young men, chindy. You know, look at Shinna Tito Jingo Yasin. Clear down, we are clear. We die, man. Majila was away. We are sick chanta. Majilo, Nero, Chisali, we are Chisali. Now, Sene, Chisali, if you don't lie, I will take the rest. Since I like, huh? Sene, so the gondola of Shabba, didn't a cootie. Mapito, the who money. Hey, diamond, you know, when you yam money, you'll need to job chalade. Look at a cinema, the diamond, who let the diamonds go. The cuckoo money. See, at a village road, since I'm here, that's all. Meta Gavale change to a meta to a dope yard. Few people down in here, change is always good. No, General Gavale, Kriya Yuji to Yazu at Dinoma. Change no good. But by the way, settle down. Kale, simply on look. No, meaning that that Dinia, Kanya, look at wrong. You got to change, you got to progress it. Chino, do that young lady with a sheet. So, did not be blocking Kakajan Pitis or Gulan, Piajama, Gulan, and even Nima, detangled me near Mamma Piama. Three Tati Lakuso in Magudero, but then the last you are there. Piacicura. The Nishi, no? That's a good Yako mummy, because of Yako Matavi, good Yako Zekatavi. Betila, I never tied a China on time. Sunday, so you know, I think you're a judge of quality line. Lumina, Gisamu, through the web, the HLA, even my Lundi, so Eddie, Piauni, they did that, or the Tinyama China. I do not know, so comfortable material change, I don't know, to it. A few people may come comfortable material. That's all. Method General Doama change with Doam, that's all. Council me a challenge, Gabale, make change priority in ministry. People may jump level to it. Priority, prioritize your council here. No? Set it down with the people about. No? You've been down with that. So, number one, process got by the answer to the low song and got that. No? I would judge it in general, my paddle, no? I just do you ever judge it in your patchy, but I judge it in general, yeah? Principle of your belly, no? So, principle number five got by the answer. Step for trust in God is indispensable to spiritual vitality. Piyakimu Yungchi Gosa Chindi, Janoru Ye, Winni Yamayo, indispensable Suraka, let the social Maya, Jap Logu Luate. Piyakimu Yungchi Gosa Mushiku Shiam, that principle, Nana Banga. Also, Piyakimu Yungchi Gosa Mushi Bene, Makosa Mengago Mabe Ako Menga, I don't miss Sushi, Edima, Piyama Pabu Boya, Piyama Pani. God will provide, God will lead us, God will do this. I trust for no. Leadership will come from you, which will challenge of that. Trust God whenever, wherever, whatever situation, and enable believers to trust God. They do not even let people go out of there, come up here. Like to know. How you know? General Dokayo Rabale, Dino Matuku, Piakin, Kaina, Trolla, and so on. Cat, Mulu, Ja, and you know, let me sheep who cat is wishing. My brother, ah, my sheep, put in there. I don't want to send them sheep, but let me see. Namule, who's on me to let me see? So, hey, machine, hardly never go big. So, blue young men, never root to them, no? Now, you know, I'm sick of my imitama, but take it to the Yakova, Dinoma. Machine moves where you are. Genomia, machine, my little deal, machine, my pee. Low lady, she be happy, yeah, she lady. And I imagine we do not let it do it. To know that machine, I don't know she did it, but how much she did not.
အခုကျွန်တော်လက်တွေ့တယ်လူမရှိဘူးလူမရှိဘူးအော်မရှိတာပဲလိုက်ရှာနေတာပေါ့နော်မရှိဘူးဆိုတာပဲတွေ့တယ်ဒါပေမဲ့ရှိတဲ့လူတွေမမြင်တော့ရှိတဲ့လူတွေကိုတာတာမပြုတ်နေတော့ဆိုကျွန်တော်တောင်းတရတယ်အော်ဘုရားပေးထားတဲ့လောက်ရှိတဲ့လူတွေကိုဂယုမဆိုင်ပင်နဲ့မရှိဘူးမရှိဘူးဆိုရှင်ဘာဖြစ်သွားလဲအကုန်ရှုံးတယ်ဆိုအဲ့ဒါကျွန်တော်ဒီခါပြန်တတိထားစီချင်တယ် in any process မှာနော်အခုလောက်ဆောင်တဲ့ခန္ဓာကြီးမှာဘုရားကိုကူစားရမယ်ကျွန်တော်တို့ရဲ့ဘုရားမှာတတ်နိုင်တဲ့အရာရှိတယ်ဒါကြောင့်ကျွန်တော်တို့ဘုရားကိုကူစားတယ်ခေါ်တယ် you know you don't show that you trust God without you step up နော်တခုခုကိုကျွန်တော်တို့ကဘုရားကူစားတယ်လို့ပြောတော့လေပါဇက်ထင်းမှာပြောတော့လေလက်တွေ့မှာကျွန်တော်တို့ကရှေ့ချေတလားမထွက်လာဘူးဆိုရင်ဘာမှကူစားရမှာမဟုတ်ပါဇက်လေ so how you going to know that you trust God try ဟုတ်ပြီနော်try so achieve step forward no so a leadership challenge today number 6 ta ba le so people ကျွန်တော်တို့တခါကြာချင်တယ်လူတွေ ਨੇ တိတ်ယူမဆိုင်ဘာပဲယူဆိုင်လဲအတင်းတော့ကောင်းစင်အတင်းတော့ဒါပေမဲ့အတင်းတော့ဆိုဘာတူလဲလူတွေပဲအတင်းတော့ပြောလိုက်တယ်လူပဲမြင်ရ building မမြင်ရ organization မမြင်ရအခုကျွန်တော်တို့ train ထားတာကကျန်းစာအကြောင်းဒီမှာအတင်းတော့ဆိုရှင်အဆောက်အဦးလားနာမည်လားမဆိုင် OBMBC ဒါအတင်းတော့ပဲဆိုတော့အတင်းတော့စဉ်းစားလိုက်အဲ့ OBMBC ရဲ့မြင်တယ် MBFC ရဲ့မြင်တယ်တင်းတော့ဆိုရင် MBFC no it's not အတင်းတော့ဒီလူတွေဖြစ်တယ်ဆိုတော့လူတွေကိုမြင်ရမယ်တာသနာဆိုလက်လူတွေကိုလောက်ရမယ်အဲလှူရှာမယ်တင်းတော့လှူရှာမယ်ဆိုတော့လူတွေလှူရှာမှာ it's not your organization နာမည်လားတတ်ထားလားခေါ်ရလို့အောင်ဒါပေမဲ့ဒီနာမည်ကဘာမှကျွန်တော်တို့အကျိုးပေးတာမရှိဘူးပြောမယ်ဆိုရင်ဒီနာမည်ကိုကျွန်တော်တို့အကြအမြင်ကြီးတင်လိုက်တော့လေလူတွေအားလုံးအောက်မှာဖိထားလို့ရှိရင်ဟုတ်ကဲ့ဒီလိုတော့ဆိုင်တယ်ဟုတ်ပြီနော်ဆိုတော့လူတွေတက်လာမှာနာမည်နဲ့လိုက်တက်လာတယ် so that's a principle ကိုပေါ့နော် number 6က principle number 6ကပါလေဆို grace of god is only sure foundation for personal transformation and dynamic spirituality ဘုရားရဲ့ကြီးစုတော့တက်တက်ပဲအတင်းတော်ထဲမှာကျွန်တော်တို့တုံးချမယ်ကန္တာဖြစ်တယ်ဥပမာဆိုလူတွေနဲ့တာသနာလုပ်တဲ့ခါလူတွေနဲ့ဆက်ဆံတဲ့အရာမှာကျေးဇူးတော်ကိုမတုံးဘူးဆိုဖြစ်မလဲတိုက်ကြပြီးခိုက်ကြပြီးဟုတ်တယ်ကျေးဇူးတော်အရင်လိုလေကျွန်တော်လက်ကျေးဇူးတော်လိုတယ်အတင်းတိုင်းအရှိမကျွန်တော်ဆရာပေးဆိုပြမဲ့ကျေးဇူးတော်အများဆုံးလိုတာကျွန်တော်ပဲဘောက်လေသူတို့အားလုံးကကျွန်တော်ကိုဖုတ်တာဖုတ်တာဆိုတာကျွန်တော် position ကသူတို့ထက်မှာဆိုရင်ကိုမတောင်းနဲ့ကြည့်တယ်သူတို့အတွက်ဆိုရင်သူတို့ကကျွန်တော် position မပြောရဲဘူးမပြောချင်ဘူးအားနာအမျိုးမျိုးရှိတယ်ဆိုတော့ကျွန်တော်မှာကျေးဇူးတော်ပို့ပြီးလို့သူတို့ရှိတယ်ဆိုတော့ကျွန်တော်တို့ကောင်းဆောင်လုပ်တဲ့လူကတင်းသူတင်းသားတွေလာလို့ရှိရင်ကျေးဇူးတော်ပေးရတယ်ဘာလို့လဲမှားတဲ့အခါမှာကျေးဇူးတော်အပြင်လက်ခံရတယ်အတင်းတော်ဆိုမှအကုန်လုံးပြည့်စုံတာပဲလက်ခံထားတယ်ကိုမျက်စိရှိမှကောင်းတာပဲယူထားတယ်ဆိုလို့ရှိရင်အဲ့ဒီတင်းတော်ကြီးတကားပိတ်ထားတယ်ဘာလို့လဲဟက်ကလိုအပ်တဲ့သူတွေနော်ဂျေဆုကတောင်းဆိုနေတယ်လာတဲ့အချိန်မှာကျွန်တော်တို့ဂျေဆုကိုမပြီးနိုင်ဘူးဆိုရင်အဲတကားပိတ်သွားတာပေါ့နော်အဲ့ဖြစ်တယ်တော့တင်းတော့ဂျေဆုကိုနဲ့ပြီးဆုံးနေရတော့ကောင်းဆောင်တွေမှာဖြစ်လဲဆိုတော့ challenge က embrace god's love and his grace for all ကောင်းဆောင်တွေတော့တောင်းမှာပါလေဂျေဆုတော်ဘုရားရဲ့မေတ္တာတော်ကိုကျွန်တော်ကင်ဆွဲထားမှလူတွေကိုလက်ခံရအမလဲဘူးလို့ရတာစကားပြောလို့ရှိတော့အဲလွယ်လေးပဲဒါပေမဲ့လက်တွေ့မှာကောင်းဆုံးနဲ့ရံမဲကျေးဇူးတရားရှိရတယ်ကျွန်တော်တို့အများတန်းနောက်ကွယ်မှာနောက်ကွယ်ဆိုကျွန်တော်ရဲ့ဥနောက်နောက်မှာစဉ်းစားတဲ့ခန္ဓာဒီတယောက်ကတခုမှလာပြီဆိုရင်အတိတ်ကဘောနော်လူအနေနဲ့စဉ်းစားရင်ကောင်းတယ်ဟုတ်လားနေတော့နေသေးတယ်ဟုတ်လားဒါမှမဟုတ်လေဒီကောင်းတော့ထုတ်လိုက်တယ်တင်းတော့ဒါမှမဟုတ်လေဒီကောင်းတော့ဖြည့်ရှင်းလိုက်တယ်အဲ့ဒါပဲကျွန်တော်စဉ်းစားတယ်တပတ်မှာစဉ်းစားမှာအလုံးစုံမှာပြန်စဉ်းစားမှာကျေးဇူးတော်ဘုရားပေးတယ်ကျွန်တော်ကိုပေးတယ်အားလုံးဖြင့်ဂိယူနာတော်ပေးထားတယ်ဆိုတော့ဒီလူကိုကျေးဇူးကံလမ်းမှုလို့ကျေးဇူးဆိုတာက mercy and grace ကျေးဇူးတော်နဲ့ဂိယူနာတော်ကံလမ်းမှုလို့ဘုသူမဲ့လူပဲမှတ်တယ်လက်ခံနိုင်မှုတွေကံလမ်းနေရ So if you are challenged or if you are challenged to be leader there so you have to have that grace and mercy သူတော့ဘာလို့အပေါ်နေမှာဖိပြီးမှတခါလေဟို dictatorship နဲ့အုပ်ချုပ်နေတဲ့သဘောနဲ့လာလို့ရှိရင် you got wrong that's wrong idea of leadership in God's ministry ကြားရတဲ့တော့မှာမှားရတဲ့ကောင်းဆောင်မှုဖြစ်လာတယ်။ဆိုတ
ဆိုတော့ကောင်းဆောင်ကိုကျေးဇူးပြုတတ်ဖို့အများကြီးလိုအပ်တယ်။ယူနာရှိဖို့လိုအပ်တယ်။နောက်ဆုံးကတော့ဗာလဲလီဒါကောင်းဆောင်အကြောင်းကိုပြောအောင်နော်။ခဏကျွန်တော်ပြောတယ်ကောင်းဆောင်ရှိတယ်လိုအပ်တယ်။ဒီကြားချက်တွေမှာကြည့်ရှင်ဖျားခင်လီဒါဆိုတော့ကိုအာပေးရတဲ့အရာမှာ requirement တခုကဗာလဲဆိုရင်အခု requirement ဆိုတခုဆိုပြောပြမယ်။အဲ့ဒီ requirement တို့လိုအပ်ချက်ဖျားလိုချင်တဲ့အရာတခုကြည့်ကြည့်မှမှာအဲ့တခုဆိုပဲကြည့်ကြည့်မှမှာအဲ့ဒါဗာလဲနှိမ့်ချခြင်း humility နော်။So principle number 7 by so humility is a key to the heart of God and the only thing that pleases God. ဘုရားချိန်ညက်တဲ့တော့ကျွန်တော်ရှာလက်ခံပေါ်ရရှိတော့အရာနည်းနှိမ့်ချခြင်းပဲဘုရားလိုချင်တယ်။ယာကုပ်ရှင်ယာကုပ်အာရှရှင်ယာကုပ်လေးငယ်10မှာပြောတယ်။နှိမ့်ချတော့သူကိုဘုရားကြီးချီးမြှောက်လိမ့်မယ်တဲ့။မာနထောင်ပါတဲ့သူကဖြစ်လေ။ဘုရားကြီးဖိလိမ့်မယ်။ဆိုတော့ကျွန်တော် choice ဆက်ဖို့နှိမ့်ချမလားဖျားရှိမလား။ဟောကိုယ်ကမောက်မှမလားမာနထားမလား။စိတ်ချဖျားကကောင်းကောင်းကြီးချီးလိုက်။ဟောတတူစကားပြောတာလေကျွန်တော်တို့။ဆိုကျွန်တော်တိတ်တိထားတယ်ကောင်းဆောင်မှန်လို့ရှိရင် you have to have humility နှိမ့်ချခြင်းတဘောတရားရှိကိုရှင်။ဒါကြောင့်ကျွန်တော်တို့ဆရာကြီးအားလုံးလည်းကျွန်တော်တို့ကျမ်းစာကျောင်းထဲမှာလည်းတင်တယ်နှိမ့်ချမယ်နှိမ့်ချမယ်။ဘာတကယ်လဲနေချာချင်းဆိုတော့မှာပဲတည်လာလေဆိုတော့တည်တော့မှာဥဆောင်လာတဲ့အခါမှာ so many time challenge လာတယ်။အဲဒါပေမဲ့ကျွန်တော်ခုပြောမယ်နေချာဆိုတော့ငါနေချလိုက်ပြီနော်ဆိုပြီးသွားတာ every time I see him yeah အခုပဲနေချာတာနောက်တစ်ချက်လာပြီနောက်ထပ်နေချာဘာလို့လဲ every time နေချာချင်းဆိုတာဟုတ်ပြီကောင်းလေကျွန်တော်စိတ်ထဲမှာနေချာလေဆိုတော့ဒီတော့ကအိုးငါတော့လေဟိုမာနမကြည့်တော့no alu mo shop lai nei cha lai no is not circumstances chain ka tui la le chain ka dai phit la le chain ka dai ma chu lo nei cha chin so paw paw lai no si wei ma mai saka pyo le chin phit phit nei cha chin so tui ya le sik su le ka ma paw paw so nei cha chin so chu lo phie cha ya le ma no tu mya kun yi ya ya phit se nei cha chin so phie cha ya le your character has to build on the humility no nei cha chin ta cha counsel me ပြောတယ် be an example in your leadership which is humility no may influence all believer လူတိုင်းကိုအနေချက်ချင်းနဲ့ဘောဇာတော်မျိုးကိုလို့တယ် no no other thing except your humility no so အဲ့ဒါကျွန်တော်ဒီနေ့ပြော counsel me challenge ကိုကျွန်တော်သိရတယ် principle တွေနားလည်ရတယ် so each principle has each challenge to the leaders no ဒီနေ့ counsel me အကြောင်းပြောပြတော့လဲဒီနေ့အတင်းတင်းနားလည် counsel မဟုတ်ပါဘူးဆိုတော့လဲ you are still leader in your homeကိုရဲ့အိမ်မှာကောင်းဆောင်ပဲကိုသားသမီးရောကိုကဥဆောင်နေတာ or you may be a leader in your work at your work I think look at him and maybe to kana to ကောင်းဆောင်နေဖြစ်ဖြစ်နေမှာ right so every time there's a leadership there so the principal အားလုံးကကောင်းဆောင်လို့ခေါ်လာတဲ့သူကောင်းဆောင်ပြုတဲ့သူဥဆောင်နေတော့သူဒီတိုင်းမှာတယောက်ရဲ့ဆိုတွေ့ရတယ်ဒါကနေ့ဒီတင်းတော့မှလည်းဒီတမကဖျားရှင်တော့ ਨੇ ကမ္ဘာဒီကောင်းဆောင်ဆိုတဲ့အမှုရောင်ပုံပြီးမှကျင်လည်နားလည်တဲ့ challenge ကြီးကိုကျွန်တော်တို့လိုက်ရှောင်နိုင်ဖို့အတွက်ကျွန်တော်ဖော်ပြရည်ဖြစ်တယ် any question မေးစရာရှိသေးလားနားမလည်တာလို့နားစီမရှိတာ okay okay ဒီချာတော့ right ကျေးဇူးပဲဒါဆိုရင်ဒီလောက်ပဲကျွန်တော်ဒီနေ့ဒီခန်းစာကကျွန်တော်ဒီထဲမှာ note sheet တစ်ကြောင်ပြန်ပြီးမှကျန်စာတွေဖိုက်နေပြန်လေ့လာဒီမှာမိခုရှိတဲ့ကျွန်တော်ပြန်ရမယ်လို့เนาะအားလုံးဖြည့်ရှင်ဖို့ကြည့်ပါစေ thing go